Okay ဒီနေ့ကျွန်တော်ကဒီ Infinity Designer ပေါ့နော်ဟိုအသစ်ထွက်လာတဲ့ Infinity Designer ကိုကျွန်တော် install လုပ်ပြမယ်။ဒီဆုံး EFF5 chihuahua ရှာလိုက်မယ်။ Infinity ဒီ Infinity www.infinitystudio.com ပေါ့နော်။infinity.studio ပေါ့နော်အထည့်ဝင်လိုက်မယ်။ပြီးရင်ဒီမှာကျွန်တော်တို့ gap infinity ဆိုတာရှိတယ်အဲဒီချက်သွားလိုက်မယ်။တော့လောလောဆယ်တော့ဒီမှာwindow နဲ့ mac နဲ့နှစ်ခုတော့ရတယ်เนาะဒါ$0 okay ဝေးတော့ cover အကောင့်တော့လိုတယ်ပေါ့နော်ကျွန်တော်မှာ cover အကောင့်ရှိပြီးသားဆိုတော့ကျွန်တော် sign up လုပ်လိုက်မယ်cover က VPN လိုပဲကျွန်တော် VPN ချိန်လိုက်အောင်ပါโอเคဟုတ်တယ်ခံပါ VPN လိုတယ်ဟုတ်ပြီကြာဆိုရင် continue with Google ပဲနေလိုက်မယ်โอเคရပြီအကောင့်ဝင်ပြီဆိုတော့ကျွန်တော်ဒီမှာ Windows နဲ့ MacBook နဲ့ရှိရပါတော့ကျွန်တော်အခု MacBook ဆိုတော့ကျွန်တော် Mac ပဲ download ဆက်လိုက်မယ်โอเคခဏစောင့်လိုက်မယ်935 MB ပဲပေါ့နော်โอเคဒီမှာနော်ကျွန်တော်စီမှာလိုက်ရတာပြီရတာကြောင့် open folder နဲ့ပွင့်လိုက်မယ်Okay ဒီမှာ Infinity DMG ဆိုတော့ကျွန်တော်စီရောက်လာပြီ install လိုက်မယ်နောက်ပုံမှာတော့ထုံးစံတိုင်း install ရအရင်လွယ်တယ်ဆွဲထည့်လိုက်အောင်ပဲ Okay အဲဆိုရင် Infinity Designer install လုပ်ပြီးပါပြီစမ်းသုံးကြည့်လိုက်ပါအောင်မယ်အချိန်လေးဘယ်လိုရှိလဲသုံးရတာအဆင်ပြေလားကျွန်တော်တစ်ချက် post ပြန်တင်ပေးပါမယ်Okay ဒီမှာ Canva နဲ့ထပ်ဝင်ခိုင်းတာလေ Canva နဲ့ Canva အကောင့်ထပ်ဝင်လိုက်မယ်နော် Canva အကောင့်နဲ့လို့ရှင်ကျွန်တော်စီမှာလာဝယ်လို့ရပါတယ် Okay စမ်းသုံးကြည့်လိုက်ပါဦးမယ်